ကြီးတပါပေါ့နော်စေးတဲ့ဥစားတောက်ကြကြိုနမိတ်ပါတယ်ရှေ့မှာအသီးအနှံတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတိန်ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတိန်ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်စောရဲ့တပတ်စာတဲတော်ပင်တဲ့ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတိန်ကာ channel ကို subscribe နေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားကြပါဦးနော်အားလုံးတို့ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတိန်ကာ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးဟိန်းလင်းစောရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတိန်ကာ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာခုတင်ဆက်ပေးတာကတော့ကျွန်တော်တို့ရဲ့မင်းတိန်ကာ channel ကနေတင်ဆက်ပေးနေတာပဲတင်းငွေသားသမီးတွေအတွက်ကြလာတဲ့တဲတော်နမိတ်ကဘာနမိတ်လဲဆိုတော့เอกรีကဖြစ်ပါတယ်เนาะเอกรีတဲ့เอกรีဆိုတော့ဘယင်မနမိတ်ဖြစ်ပါတယ်နော်เอกรีဆိုတာဘယင်မနမိတ်မိဖုရားမဟုတ်ပါဘူးဘယင်မဒီတပါပေါ့เนาะစေးတဲ့ဥစ္စာတောက်ကြကြိုနမိတ်ပါတယ်ရှေ့မှာအသီးအနှံတွေပြည့်ဝနေတဲ့ဂျုံငင်းပါတယ်အဲ့တော့အစာရသာပေါ်ကျွယ်ွားတယ်နမိတ်စေးတဲ့ဥစ္စာရှိတယ်နမိတ်အစာသာရအစင်ပြေတယ်နမိတ်ဖြစ်ပါဒါကြောင့်တင်းငွေသားသမီးတွေအတွက်ဒီတစ်ပတ်မှာကြားလာတဲ့တဲတော်နမိတ်ဒီအိမ်ရမကောင်းသောနမိတ်ဖြစ်ပါတယ်เนาะတော့ဧကရိကကြတဲ့အတွက်အစသရာစိတ်ချမ်းသာရခြင်းအစသရာရကံကောင်းခြင်းအစသရာအောင်မြင်မှုရမယ်အချိန်ကာလဖြစ်ပါဒီနမိတ်ကြပြီဆိုရင်တဲ့ငွေချင်းနဲ့ပတ်သက်ရင်တိတိတသာပြည့်လည်တတ်ပါလေ။ဒါရာထူးတို့ဓာတို့လာသာတို့ဓာတို့နေရာထိုင်ခြင်းကောင်းမွန်တဲ့နေရာထိုင်ခြင်းကိုရရှိတာမျိုးတွေလည်းဖြစ်တတ်ပါလေ။အဲ့တော့အလုတ်ပြောင်းရင်ကောင်းမလားမကောင်းလားလက်ရှိလောက်ကလည်းတိတ်မကောင်းဘူးပေါ့နော်။အလုတ်ကပြောင်းနေတယ်။ပြောင်းမယ်ပြောင်းမယ်စိတ်ကူးရင်းနဲ့နောက်ဆုံးကျတော့မပြောင်းဖြစ်ပဲနဲ့မပြောင်းဖြစ်ပဲနဲ့ပေါ့နော်။လက်ရှိလောက်မှာပဲလောက်ကင်နေရတာမျိုးအောင်မြင်သွားတာမျိုးအစဉ်ပြေသွားတာမျိုးဖြစ်တတ်ပါဘူး။ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေဆိုရင်ပြည်သူသားသာတိုးတက်ခြင်းအောင်မြင်ခြင်းတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါတနေ့ကလေးသားသမီးတွေဟာအလောက်ကင်နဲ့ပတ်သက်တာရယ်စီးပွားရေးနဲ့ပတ်သက်တာရယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့ကြကြအစဉ်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဩဇာအာဏာရှိခြင်းအောင်မြင်မှုရခြင်းဒီချိန်မှာအေဂရီကတ်ဖြစ်တဲ့အတွက်စကားပြောရင်အထူးအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့တနေ့ကလေးသားသမီးတွေဟာပြောစကားဆိုစကားတွေအောင်မြင်မယ်လက်ရှိအလုပ်ကိမှာတိုးတက်မယ်ငွေကြေးနဲ့ပတ်သက်တဲ့ပူပန်သောကတွေပြေလည်သွားတာမျိုးတွေကြုံမယ်အဖက်ဖက်ကနေပြီးတော့အစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းအောင်မြင်ခြင်းတွေဖြစ်တတ်ပါနောက်တစ်ခုကအခြေအနေတွေနဲ့ပတ်သက်ရင်တော့သူကဩဇာစီးတဲ့ဥစ္စာရှေ့ခြင်းတွေနဲ့ပါတွဲပြီးတော့မှတ်ထားတဲ့တင်္ကြန်နမိတ်ဖြစ်တဲ့အတွက်ဧကရိကကြတဲ့အတွက်တင်းငွေသားသမီးတွေဟာအခြေအနေတွေမှာတည်တန်းခြင်းခိုင်မြဲခြင်းအစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကိုရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်အိမ်တော်တွေမှာကြတော့အထူးထူးခြားခြားအဖြစ်သားသမီးတို့ရင်သွေးရတနာတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်သားသမီးတွေပါလေရတတ်တယ်သားသမီးတွေပါလေရဖို့ခက်ခဲနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်အထူးကံတာတာကောင်းပြီးတော့သားသမီးရင်သွေးရတနာရရှိတဲ့တည်င်းစကားတွေကြားရတတ်ပါကျမကြီးနဲ့ပတ်သက်ရင်တော့အထိုင်များတဲ့အတွက်ခါနာတာလေးတွေဖြစ်တတ်တယ်အဲ့ဒါလေးတွေတော့ပြီးဥဆိုင်ပါနော်ခါနာတာတို့နောက်လိတ်ကောင်းယောဂါတွေပါလေဖြစ်တတ်ပါနော်အဲ့ဒါလေးတော့သတိထားပါတနင်္ဂနွေသားသမီးတွေအတွက်တို့ပြောရရင်တော့ကံတာတာကောင်းတယ်ဆက်ရှိရရှိလာ2023ခုနှစ်ကနေပြီးတော့25ရဲ့ရှစ်လ2023အထိဒီဘက်တာကလာမှာတနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာကောင်းသောနမိတ်ဖြစ်ပါတယ်။ဒါကြောင့်ဒီကားလေးမှာတို့ဆိုအနေနဲ့ရည်ရွယ်ချက်တွေ၊ကြီးမားချက်တွေနော်အကောင့်ထဲပေါ်မယ်ဆိုရင်အောင်မြင်မှုရတတ်တယ်၊အစဉ်ပြေတတ်တယ်ပေါ့။အဲ့တော့ကိုယ်ရည်ရွယ်ချက်ကြီးမားချက်တွေကိုရဲရဲတာလို့ပါနော်။ရည်ရွယ်ချက်ကြီးမားချက်တွေကိုရဲရဲတာလို့ပါ။ဧကံမုတ်ချာအောင်မြင်မှုရတတ်ပါ။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဝါရောင်နဲ့အပြာရောင်နဲ့ကောင်းပါ။အဝါရောင်ကောင်းတယ်၊အပြာရောင်ကောင်းတယ်။နောက်ထီတို့တာတွေ၊ကံသမဲတို့တာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်9စာ6စုံ6စာ5စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဇာတာပရိဒဏ်နဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသီးနှံတွေပေါက်စီတို့နော်ပေါက်စီတို့နောက်တစ်ခုကပဲပြုတ်စီစန်းတို့ပဲထမင်းတို့ဇာတာပရိဒဏ်နဲ့ပတ်သက်တဲ့အစာအသောက်ပန်းဆိုရင်လည်းကျွန်တော်မေမျိုးပန်းတွေပါလေတူလို့ရပါတယ်နော်အဲဒါကတ်လို့ပူတော့ပြီးတော့ဆူတောင်းပါအញ្ញံကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာစံတာရရှိတည်မှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးများအတွက်နေကောင်းရက်မြတ်ကဆိုရင်ဇာတာပရိဒဏ်နဲ့တောက်ကြနေဖြစ်ပါတယ်နော်ဇာတာပရိနေနဲ့တောက်ကြနေဒီမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်ပါဧကံမုတ်ကြအကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်စီမှာဖြစ်ပါဒါဆိုကျွန်တော်တို့တနင်္ဂနွေသားသမီးများ16ရက်နေ့ကနေ25ရက်နေ့အထိဒီဘက်တာကလာမှာတွေ့ကြအောင်မယ်ကံကြမ္မာအဆိုးကောင်းများတွေဒုက္ခကြေပွင့်တဲတော်နမိတ်ဖျက်ချပေးကြတာဖြစ်ပါတယ်နော်သားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ဒုတ်ချောင်းနမိတ်ဖြစ်ပါတယ်ချိန်တိုင်းတည်းကနေပြီးတော့လက်တစ်ဖက်ထွက်လာတယ်လက်တစ်ဖက်ကဒုတ်ချောင်းကိုကင်ထားတဲ့နမိတ်ဒီတဲတော်နမိတ်မှာဆိုရင်တော့ဒုတ်ချောင်းနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့အသက်ပေါ်ပေါက်ခြင်းဆိုတာကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်တင်းနာသားသမီးတွေကဒီကလာမှာအလုတ်တက်တယ်
Longan Didi, Ajansi Didi, Pova Dade Singala Chipa. So a Logan Bade, Canada, to let Gauna, not dinner that we let Gauna. So below Gauna, let's say, a bit Boba Bido Gauna. So let's see Logale, they be all same view, dinner that media. A low young Gauma Gonzo in, Name Yazi, Imdan Gauma. A low young Gauma Gonzo in, Imdan Gauna, Imdama, a same beer. Narukua. အလုံးဟောင်းရဲ့အလုံးတင်းနဲ့နှစ်ခုရှင်နေတယ်ပေါ့နော်တင်းလာသားသမီးတွေအတွက်အလုံးဟောင်းနဲ့အလုံးတင်းနဲ့နှစ်ခုရှင်နေတယ်အဲ့ဒါဘယ်လို့ကိုလုံးရင်ကောင်းမလဲဘယ်လို့ကိုအလုံးဟောင်းကိုယူရင်ကောင်းမလားအလုံးတစ်ခုပဲပြောင်းရင်ကောင်းမလားဆိုရင်အလုံးတစ်ခုဥသာပေးပြီးတော့ယူရခြင်းတင်းနဲ့အချိန်ကာလဖြစ်ပါတယ်နောက်ဒီချိန်မှာတင်းလာသားသမီးတွေအတွက်အကျန်စီတွေမှာဆိုရင်လည်းပဲထူးထူးခြားခြားအ
Hello mio, ajaan si ati de, kru jaja, pobau dah de cengkalap cepat. Kalau kau mau kau soye, kau ne. Kalau dina dadwi dia, di kala ma, teror nampai dah soye, ati de nago live ana. Hello de, neya de, naingan de, aku ini de, ajaan si ati de ne, kru jaja, awmi mu jada de cengkalap mio cepat. Nampak ni ka, dina dadwi de dua, hello guys ne, aku ini de, aku ini ne dua. Ayang ini cuaca atau siam lupa ne, lalu aku gu, caca mama ne, awmi mu jada de cengkalap cepat. Yang ini kerang kerang lalu ni alam juga mahu, na. Yang ini kerang kerang lalu ni alam juga mahu, kerang kerang kita ada ni alam mahu kan? Lalu aku gule ni, ye kan ada, jadi sudah berubah. Awam ibu jadi ada cingkalah cepat. Anggur je ni pada lagi dari matu ini, emram kan kau ni, nama ibu cepat, na. Jadi aku lalu je ni, aku mula ni ada anggur je ni, kuat ada ini mula ada, nama saya ada ini walau jauh lah. Ah, kuat sahmi lalu je ni ada anggur je ni, jangan alam juga ni cepat. Kami tu ada de, tengah jin ada de, ajo ber eh, kami tu abang ni tengah jin ini le, sondi ada de, cengkalap cepat. Cuma ini pada no, le ini pada de yoga ni balik jutai kan? Lepo ala ni balik cipta balik. Asal ini lepo ala ni balik, alam juli itu jutai kan? Tapi ni hari kita ni, tenang kita ni tu ini, cuma nama kau mak. Nah, cie, nawi ni pada no, cie tu mesi de le, tenang lah dah mili tu, cie tu ni balik jaga de kan? Cie tu ada de balik tu ada de. Tenaga dalam ini dua, aceh ni pada yang kandara kau ni, inoi ni pada video kandara kau ni. Po kau naga, joi lu joi de, po video kau mac. Kau macam tu mesti, me joi lu joi de tu yang mah, tu ada cawan nama. Kau ni pula tu ni tu, Twitter tu, mana? Imrama kau mac. Tenaga dalam ini dua, nama ia tu yang kandara di, imrama kau ni. Alu aceh ni beri na, ate ate de ni, lupa. Ahau ni de mah, dan dia lem ni ne bana. Ahau ni de mah, nimjo ni ne. So mau mian ini nolai, lawan kau yang kau yang kau nak dicin, lawan sunlop lah, sunlop itu atte te cuaca ba, no, nengah jauh dua lalu, jangan si atte te, niya atte te, aku yang atte te, pandi itu cuaca ba, no, dina dadmi itu eh, ikan muka, awmi muka di macam apa? Ado dina dadmi itu eh, jauh beri, kau kau dia yang so ini, apa yang ni, awa yang ni kau mana, no, apa yang, awa yang kau ni, atau tidur lagi, kau dah melayu lagi, wadana barai. Kenapa dah begini tu? Cawasan, ngasau, nungasa, cawasan, sahaja nampak di sini. Jadi tu bah, jadi apa yang kita jual? Tahu jangan nampak dari bani, sahaja di dini ni kalau buat video sudah mah. Tahu jangan tu, ini adalah diuzeru, tajaru, tajaru apa bah? Tajaru bani ayah ayah, tajari vali pola mana? Tajaru, tapi bani, alah kalau buat video sudah mah. Kenapa dah begini? Anjay kau di jual video, kau jual ya sena, ya si di macam apa? Kalau kenapa dah begini? Di kalau mah bano, sesiapa ni yang di video. Nasanya ngaya ni tu mah, ye je deh. Longan saunari, longan soin. Tahu jani ni, cadapri ni ni, acupi deh, kau ni, awam ni. Tahu jani ni, cadapri ni deh mah, kau ni poten mah, no. Dalam ini tu, cahala deh teror nama ika. Dangal leh tu nama ika, no. Dangal leh nama ika deh, dangal leh nama di, jambuai nama ika deh. Jambuai tu nama gua, anai yar deh nama ika, no. Wah, wah turwaru gua, anai cha deh lai tau. Kalau show ni luar ni, nau pay video. โมจุ้ยไปเจอทั่วไปจ้ะเอ้ยกว่านายน้าวเจนนั่นนี่เลยดูดีเอาแก่แกนั่นละเอ้ยมูยาลีเนี่ยจานนี้จะนำไปเจ็บป่ะไอ้ดอกเอ็งอาดาดมีเลยอ่ะที่กล่าวมามันจะเล่นแม่เนี่ยยันลีรีจงได้เดี๋ยวเสียไอ้พวกนั้นไปเดี๋ยวตัวนี้กูคงกูนัดต้องนี่กูเนาะตัวนี้กูคงกูนัดต้องนี่กูเจ็บป่ะไอ้ดอกเอ็งอาดาดมีเลยอ่ะเด็กเจนจงได้เดี๋ยว อาได้แค่จงได้เดี๋ยวอันนั้นเสียจงได้เดี๋ยวมาเจอจิมันเนี่ยเจอว่าเราดูดีจงว่าได้เดี๋ยวมาสู้จิมันเนี่ยสู้ว่าเราดูดีจงว่าได้แต่เมื่อทุกทุกจะได้อาเปียโนอันนั้นยากเลยนะไม่เจ็บป่ะ
ရန်နေပါလေကြော်ရင်တော့မှအနိုင်ရတယ်ကံတာတာမျိုးရှိတယ်အဲ့တော့ဆိုလိုတာကတော့အင်္ဂါသားသမီးတွေအတွက်အတိုက်ခံကြုံမယ်အနိုင်ရမယ်ပေါ့ရန်ကြုံမယ်အနိုင်ရမယ်ဒါမဲ့အနိုင်မဲရရာအရှုံးမဲပေးရပေးရရန်ကမကောင်းပါတော့အင်္ဂါသားသမီးတွေဟာရန်လေးတွေကယူဆိုင်ပါအတိုက်ခံလေးတွေကယူဆိုင်ပါအနှောက်အယှက်လေးတွေကယူဆိုင်ပါနော်အဲ့တော့မပြောချင်မှလည်းပြောရတာမျိုးလေးတွေကြုံရတတ်တယ်အဲရုံးမှဆိုရင်လည်းပဲအတိုက်ခံအနှောက်အယှက်လေးတွေကြုံရတတ်တယ်အဖက်ဘက်ကနေပြီးတော့ကြတနာလေးတွေကြုံရတတ်တယ်စိတ်ညစ်စရာလေးတွေကြုံရတတ်တယ်အဲ့တော့အလုပ်ထဲမှာဆိုရင်လည်းအတိုက်ခံတွေအနှောက်အယှက်တွေကြားရရမှာအောင်မြင်မှုရမယ်ကံတာတာမျိုးရှိတယ်မိသားစုထဲမှာဆိုရင်လည်းပဲတယောက်နဲ့တယောက်ပေါ့နော်မိသားစုဝင်တွေတယောက်နဲ့တယောက်အဆင်မပြေမှုလေးတွေကြုံရတတ်တယ်တယောက်နဲ့တယောက်အဆင်မပြေမှုလေးတွေကြုံရတတ်တယ်အဲ့ဒါလေးတွေတော့ဘီယူဆိုင်ပေါ့နော်အဲ့တော့ငွေချင်းနဲ့ပတ်သက်ရင်တော့ရစရာကြီးတဲ့ငွေတွေရနိုင်မရနိုင်ဆိုရင်ပတ်သက်ကိစ္စတွေလည်းရနိုင်တယ်ပေါ့နော်ရတာဆိုတော့အဲဘယ်လိုလဲဆိုတော့လွယ်လွယ်ကူကူရတာမျိုးတော့မဟုတ်ဘူးနည်းနည်းလေးပြောရဆိုရနော်နည်းနည်းလေးဖြဲရတာပေါ့နော်နည်းနည်းလေးဖြဲလိုက်မှရစရာကြီးတဲ့ငွေတွေထွက်လာတာမျိုးတွေဖြစ်တတ်တယ်ပေးစရာကြီးတဲ့ငွေဆိုရင်လည်းပဲနည်းနည်းဘဝတောင်းပန်လို့မရဘူးနည်းနည်းပြူးပြဲနဲ့ပြန်လှုပ်လိုက်ရမှအဲပြေလည်သွားတာမျိုးတွေဖြစ်တတ်တယ်အဲတော့မိတ်ဆွေပေါင်းတဲ့ငွေချင်းတွေထဲမှာဆိုရင်လည်းပဲမမျှော်လင့်မနဲ့အနှောက်အယှက်ကလေးတွေအကျုံးရတယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေအတွက်ကြာလာတဲ့တေတော်နမိတ်ကစိတ်ဆွေးဆွေးဝေးဝေးတော့မပြောချင်ပါဘူးရန်ကြုံတတ်တယ်အတိုက်ခံကြုံတတ်တယ်အနှောက်အယှက်ကြုံတတ်တယ်အဲတော့ဒါအချင်းအနှောင်းတွေနဲ့ပတ်သက်ရင်လည်းတယောက်နဲ့တယောက်တစ်ချက်ချက်ဖြစ်နေတာမျိုးလေးတွေဖြစ်တတ်တယ်အဆင်မပြေဖြစ်နေတာမျိုးလေးတွေဖြစ်တတ်တယ်မကြကနာစကားများတာမျိုးလေးတွေဖြစ်တတ်တယ်ပေါ့နော်အဲ့ဒါလေးတွေတော့သတိထားသင့်ပါလေနော်အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းစေတဲ့အကြောင်းဆိုရင်အဖြူရောင်ရဲ့အပြာရောင်ရဲ့ကောင်းပါနောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့အင်္ဂါသားသမီးများဆိုရင်နှစ်စာ6ဆုံး6စာနှစ်ဆုံးစတဲ့နံပါတ်တွေကိုချပြီးတော့ထိုးပါနောက်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတနင်္လာနေ့နဲ့ပတ်သက်တဲ့ဗန်းတွေအစားအသောက်တွေအသီးနှံတွေကတ်လူပူတော်ပြီးတော့ဆုတောင်းပါနော်တနင်္လာနေ့ဆိုရင်ဂန်ကောဗန်းတို့လွယ်တာတော့ကော်ဖီတို့ကိတ်မုံတို့ပေါ့နော်အစင်ပြေတာတကုတ်ကုတ်လေးကတ်လို့ပူတော့ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြေသွားပြီးတော့အကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတွေ18ရက်နေ့ကနေ25ရက်နေ့ထိဖြစ်ပါတယ်18ရက်8လ2023ကနေပြီးတော့25ရက်8လ2023ထိအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တနင်္လာနေ့နဲ့တောက်ကြနေ့တွေမှာရွေးချယ်ပြီးတော့လုပ်ပါနော်တနင်္လာနေ့နဲ့တောက်ကြနေ့တွေဒီအင်္ဂါသားသမီးတွေအတွက်နေကောင်းရက်မြတ်ဖြစ်ပါတယ်ဘုရားဥဒ္ဓမီများအတွက်ကြာလာတဲ့တေရောနမိတ်ကရှင်ပြန်ထမြောက်ခြင်းတဲ့နမိတ်ဖြစ်ပါတယ်နော်။ရှင်ပြန်ခြင်းထမြောက်ခြင်းနမိတ်ပါ။ရှင်ပြန်ထမြောက်ဆိုတာတေရားနေပြီးတော့ပြန်ရှင်တဲ့နမိတ်ပေါ့။လူသေးတွေဟာခေါင်းတလားတွေထဲမှာသေနေတာပေါ့။ကောင်းကင်ကတမန်တော်ကနေပြီးတော့တပွဲခေတ်ကမှုတ်တဲ့အချိန်မှာလူသေးတွေဟာပြန်ပြီးတော့ရှင်ပြန်လာတယ်ထမြောက်လာတယ်ဆိုတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ဘုရားဥဒ္ဓမီတွေအတွက်တေရားနေပြီးတော့ပြန်ရှင်တဲ့နမိတ်ဖြစ်တယ်။အဲ့တော့မကောင်းရာကနေပြီးတော့ပြန်ပြီးတော့ကောင်းလာတယ်။အလုံးမကောင်းရာကနေအလုပ်တွေပြန်ကောင်းလာတတ်တယ်။အလုပ်အဆင်မပြေရာကနေပြီးတော့အလုပ်တွေအဆင်ပြေလာတတ်တယ်။လုံးဝမျောလင်းချက်မဲ့ရာကနေပြီးတော့မျောလင်းချက်တွေပြန်လည်ပြီးတော့ရရှိလာတာမျိုးတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်ဘုရားဥဒ္ဓသမီးတွေဟာအကြံဉာဏ်ပေးတင်တာတော့လုံးဝကိုမျောလင်းချက်မမဲ့ပါနဲ့နော်။မျောလင်းချက်ထားပါ။ကြွယ်ကြီးရောချက်ကြီးမှန်းချက်တွေကိုနောက်ဆုံးနေ့နောက်ဆုံးအချိန်နောက်ဆုံးနာရီအထိလုံးဝမရတတ်လိုက်ပါနဲ့။လုံးဝမျောလင်းချက်မမဲ့ပါနဲ့။အဲ့တော့အလုံးမကောင်းလုံးဝတော့ထွက်ချင်နေတယ်။နည်းနည်းလေးအချိန်ကာလတစ်ခုလောက်ပေးပြီးတော့ကြိုးစားအားထုတ်ကြည့်တင်ပါလေနော်။ဥပမာကလားလောက်ငါဆက်နေကြည့်မယ်ပေါ့။မအကျွေးတွေတောင်းမရဘူးဖြစ်နေတယ်။အကျွေးတွေတောင်းမရဘူးဖြစ်နေတယ်ဆိုရင်လည်းငါနည်းနည်းဒီတစ်ချိန်နှစ်ချိန်လောက်တော့ငါထပ်ပြီးတော့တောင်းကြည့်အောင်မယ်ဆိုပြီးတော့တောင်းကြည့်။တော့မျောလင်းချက်မဲ့ရာကနေပြီးတော့မျောလင်းချက်တွေပြန်လဲပြီးတော့ရရှိလာတတ်တယ်။စိုးရာကနေပြီးတော့ကောင်းလာတတ်တယ်။အဲ့တော့အခြေအနေတွေနဲ့ပတ်သက်ရင်လည်းကွဲမလို့လို့ဖြစ်နေတဲ့ချစ်သူတွေ၊ရောင်းနေတဲ့ခွာပြဲတော့မလို့လို့ဖြစ်နေတဲ့အိမ်တော်တွေတွေ၊ရောင်းနေတဲ့အနေပြန်ပြီးတော့နှိမ့်ဆက်သွားတာမျိုးတွေဖြစ်တတ်ပါလေနော်။နှိမ့်ဆက်သွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့အလို့အကိုင်းသိပွားရေးငွေကြေတော့ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်လည်းရှင်ပြန်ထမြောက်ခဲ့တဲ့အတိဗေကရှင်ပြန်ထမြောက်ခဲ့တဲ့အတိဗေကပါလဲတေးအားနေပြီးတော့ပြောင်းချင်အဲ့တော့တေးမလို့လို့ဖြစ်နေတယ်ဆရာဝန်တွေလက်လျှော့တဲ့လူနာတော်မှာပြန်ပြီးတော့ကောင်းလာတာမျိုးတွေဖြစ်တတ်ပါလေအဲ့တော့လူရင်းတော်ချင်းပြောမယ်ဆိုရင်တော့ဗုဒ္ဓဟူသားသမီးတွေအတွက်ကံကြရသည်စိုးရာနေပြီးတော့ပြန်ကောင်းလာတတ်တယ်အလုတ်ကိုင်းပဲဖြစ်ဖြစ်ကျမ်းမာရေးပဲဖြစ်ဖြစ်ပညာရေးပဲဖြစ်ဖြစ်ငွေကြေးပဲဖြစ်ဖြစ်အခြေအနေတွေနဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်အဆင်မပြေအားနေပြန်ပြီးတော့အဆင်ပြေလာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေနော်အဲ့တော့ဘုရားသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်အဝါရောင်ရဲ့နီညိုရောင်ရဲ့ကောင်းပါအဝါရောင်ကောင်းတယ်နီညိုရောင်ကောင်းတယ်နောက်တီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့ဘုရားသားသမီးတွေဆိုရင်တဲ့၅စာ၃စုံ၃စာ၅စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုခြေသာပတိနံတွေနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေပေါ့နော်အဲစနေနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေပေါ့စနေနံဆိုတော့ကျွန်တော်တို့ပါကြည့်လေနှင်းစီပန်းလွယ်ပါတယ်နောက်တစ်ခုကဒံပေါက်တွေပါလေလူလို့ရတယ်ထောပတ်တမင်းတွေပါလေလူလို့ရတယ်အဲ့တော့အစင်ပြေတာတစ်ခုခုကတ်လုပ်ပြီးတော့ဆူတောင်းပါအဲ့ဗုဒ္ဓသားသမီးတွေအတွက်နေကောင်းရက်မြတ်ကဆိုရင်စနေနဲ့အင်္ဂါနေ့နဲ့ကောင်းပါစနေနေ့တွေလုပ်ပါအင်္ဂါနေ့တွေလုပ်ပါ
အကျိုးပေးခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းဖြစ်စေမှာဖြစ်ပါတယ်။ဒါတော့ကျွန်တော်ဗုဒ္ဓသာသမီများနော်ဆယ်ရှည်ရနေရနေ25ရက်နေ့ဒီတပတ်တာကာလမှာတွေ့ကြရမယ်။ကံကြမ္မာဆုကောင်းများအတွက်ဒုက္ခကြေပွင့်တဲ့တော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်နော်။ကဲ။တော့ဇာတာပတိသာသမီများအတွက်တဲ့တော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်။ဇာတာပတိသာသမီများအတွက်ကြားလာတဲ့တဲ့တော်နမိတ်ကကြေပွင့်နမိတ်ဖြစ်ပါတယ်။နော်ကြေပွင့်နမိတ်ဒီအင်မတန်မှကောင်းတယ်။အကယ်ဒမီရတဲ့နမိတ်ပေါ့နော်။အကယ်ဒမီရတဲ့အကယ်ဒမီဆွေတင်ရုပ်ထုမှာဆိုရင်ကြေပွင့်ပါအဲ့ဒီနမိတ်ထဲမှာဆိုရင်တိတ်တိတ်ကနေလက်တစ်ဖက်ထွက်လာတယ်အဝါရောင်ကျဲကြီးတစ်လုံးကိုကင်ထားတယ်နောက်မှဆိုရင်လမ်းလေးတစ်ခုရှိတယ်မုတ်ဦးလေးတစ်ခုရှိတယ်အဲ့တော့အောင်မြင်မှုတကားတွေပွင့်မဲ့နမိတ်ပါတဲ့ဇာတာပတိသာသမီတွေဘယ်အပေါက်ကိုခောက်ခောက်အောင်မြင်မှုရမယ်ပေါ့နော်ဘယ်တကားကိုပဲခွန်ကုန်း2000ကိုမှကေပေးရှိပါတယ်နော်ဘိုင်ဘာနဲ့အရင်ပြောပါခင်အဲ့ဒီမှာကွန်မန့်လေးရေးလိုက်အဲ့ဒီမင်းအကောင့်လေးဖုန်းနံပါတ်လေးကွန်မန့်ရေးလိုက်ငါပင်အဲ့ဒါကိုပင်ထောက်ပေးအဲ့တော့အောင်မြင်မှုရမယ်နမိတ်တဲ့ဂျာလာပရိသသမီးတွေကဒီကာလမှာဘယ်တကားကိုပဲသွားခောက်ခောက်အောင်မြင်မှုရတဲ့တဲ့အတွက်ဂျာလာပရိသသမီးတွေအတွက်အောင်မြင်မှုတကားတွေပွင့်တဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်ဒီအချိန်မှာကိုယ်စွမ်းဉာဏ်စွမ်းရှိသလောက်စ조사အားထုတ်လိုက်မယ်ဆိုရင်အင်မတန်မှကောင်းပါတယ်မတ်ချိုရေးလာလေပါအဲ့တော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာနော်အကူအညီကောင်းတွေရတတ်တယ်အခြေအနေကောင်းတွေရတတ်တယ်အကျိုးပေးခြင်းကံကောင်းခြင်းအဆင်ပြေခြင်းအောင်မြင်ခြင်းတွေဖြစ်တတ်တယ်အဖက်ဖက်ကနေပြီးတော့အဆင်ပြေတာပေါ့နော်အဲ့တော့ကိုယ်အနေနဲ့ကြာလာပရိသတ်သမီးတွေကအလောက်ကန်ခွေးခွန်းလန်းတွေကိုကိုကတီးတန့်အောင်လိုက်ရှာနေတရားမလို့ပါဘူးအိမ်မှာထိုင်နေတဲ့ကိုအလောက်ကန်ခွေးခွန်းလန်းတွေဝင်ရောက်လာတတ်တဲ့အချိန်ကလာဖြစ်ပါတယ်ကိုကနေနေတငယ်ချင်းတွေကနေပြီးတော့အာဖုံးဆက်လာမယ်အလောက်တစ်ခုရှိနေတယ်ကောင်းတယ်လောက်ပါလားဝင်ပါလားရှောက်ပါလားအဲ့လိုမျိုးဖုံးဆက်လာတတ်တယ်နော်နောက်တစ်ခါကျဲပွင့်နမိတ်ဖြစ်တဲ့အတွက်ပြည်ပါခရီးတွေနိုင်ငံခြားခရီးတွေမှာအောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်တတ်တယ်အဆင်ပြေခြင်းရတတ်တဲ့အချိန်ကလာဖြစ်ပါတယ်နောက်ကျွန်တော်ဂျာလာပရိသသမီးတွေထဲမှာဆိုရင်စိုက်ပျိုးရေးလုပ်ငန်းတွေနဲ့ပတ်သက်ရင်ထူးထူးခြားခြားအောင်မြင်မှုရတတ်ပါလေ။နော်တီးနံစိုက်ပျိုးရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားကံကောင်းခြင်းအဆင်ပြေခြင်းအောင်မြင်ခြင်းတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါလေ။အဲတော့ဂျာလာပရိသသမီးတွေကဒီကာလမှာအရေးကြီးတာပေါ့ပေါ့ပါပါလေးနဲ့ကြိုးစားအားထုတ်သင့်တဲ့အချိန်ကာလဖြစ်ပါလေ။အဖက်ဖက်ကနေပြီးတော့အဆင်ပြေခြင်းကံကောင်းခြင်းတွေရောက်ရှိလာတော့မယ်ဆိုတဲ့စိတ်အဓိကတော့မျှော်လင့်ချက်နဲ့ပေါ့နော်ကြိုးစားအားထုတ်သင့်မယ်။ဒီကဂျာလာပရိသသမီးတွေအတွက်ယုံကြည်မဲ့ယုံကြည်မှုလိုပါ။ယုံကြည်ခြင်းနဲ့ကြိုးစားပါအထုပ်ပါအဖက်ဖက်ကနေအစဉ်ပြေခြင်းကံကောင်းခြင်းတွေရရှိလာတဲ့အခါကျယ်ပွင့်ရဲ့အသေးပြကြတော့အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်ပါနော်စာပေရေးသားခြင်းစာအုပ်ထုတ်ဝေခြင်းဂီတဖန်တီးခြင်းအမှုပညာနဲ့ပတ်သက်တဲ့ရိုက်ကူးရေးတွေလုပ်ခြင်းစတဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေဒါမှမဟုတ်ကြာသာပရိသသမီးတွေရဲ့အခြေအနေအရဆိုရင်လည်းချစ်သူရဲ့ surprise တိုက်တာဂရုစိုက်တာကံကောင်းခြင်းတွေပျော်ရွှင်ခြင်းတွေဝင်လာတတ်တဲ့အချိန်ကာလဖြစ်ပါလေနော်အဲ့တော့ဒီအချိန်မှာကျွန်တော်ကြာသာပရိသသမီးတွေအတွက်နမိတ်ဖတ်တဲ့အခါအားလုံးကိုခြုံငုံပြောရမယ်ဆိုရင်တော့ကံတာတာအထူးကောင်းတယ်အောင်မြင်မှုတကားပွင့်တယ်ဘယ်လောက်ပဲရှောက်ရှောက်လွယ်လွယ်ကူကူရတတ်တယ်အလိုလိုနေနဲ့ထိုင်နေနဲ့ဟိုပဲစီးပွားရေးငွေကြေးကိစ္စအခွင့်အရေးအခွင့်လန်းသတင်းစကားတွေကြားရတတ်တဲ့အချိန်ကာလဖြစ်တယ်ကျမကြီးစိုးစိုးရွားရွားအညံ့အခိုင်မရှိပါဘူးနော်စာပေကိတာအမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အညံ့အခိုင်ကတော့ဒီကြီးကြီးမားမားမရှိပါဘူးနော်ဒီနမိတ်ကအဲ့တော့ကိုကစ조사အားထုတ်သင့်တယ်ပေါ့ဒါကြာလာပရိသသမီးတွေတွေအကျိုးပေးတယ်ကံကောင်းတဲ့အကြောင်းဆိုရင်အနီရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်။နောက်ထီတို့တာတို့ကံသမဲတို့တာတွေဝါသနာပါတဲ့ကြာလာပရိသသမီးတွေဆိုရင်တေစာ၄စုံတို့၄စာတေစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္ဂနွေနံနဲ့ပတ်သက်တဲ့ဗန်းတွေအစားအသောက်တွေအသီးနံတွေကတ်လူကူတော်ပြီးတော့ဆုတောင်းပါ။တနင်္ဂနွေဆိုရင်အုံညွန့်တို့အုံတို့ကောက်သွဲတို့အုံသီးစိတ်တို့အုံရည်တို့အုံပန်းတို့ဒါလှူပြီးတော့ဆုတောင်းလို့ရပါတယ်။နောက်ကြာလာပရိသသမီးတွေတွေအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တနင်္ဂနွေနေ့နဲ့ဗုဒ္ဓဦးနေ့တွေမှာလုပ်ပါနော်။တနင်္ဂနွေနေ့နဲ့ဗုဒ္ဓဦးနေ့တွေလုပ်မယ်ဆိုရင်အကျိုးပေးခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်စေမှာဖြစ်ပါလေ။ကဲတောက်ကြသားသမီးတွေအတွက်ကြားလာတဲ့တေရောနမိတ်ကမေရောဤဆိုတဲ့နမိတ်ကြားပါလေ။မေရောဤဆိုတော့တော့တေရောနံပါတ်1ကပ်ပေါ့နော်။တေရောနံပါတ်1ကပ်ဖြစ်တဲ့အင်မတန်မှကောင်းတယ်ပေါ့။မေရောဤဆိုတာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်။စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့တည်တည်ငြိမ်ငြိမ်နဲ့ရှေ့ဆက်ရတတ်တယ်။အရေးကြီးတဲ့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်တဲ့စာချုပ်စာတမ်းတွေလက်မှတ်ရေးထိုးရတတ်တယ်။အရေးကြီးတဲ့အယောင်းဝယ်နဲ့ပတ်သက်တဲ့စာချုပ်စာတမ်းတွေလက်မှတ်ရေးထိုးရတတ်တယ်။ဒီကတော့ငွေချင်းနဲ့ပတ်သက်တဲ့ကံတရာတွေမှာအင်မတန်မှကောင်းတယ်။အမလိုအမေလိုအတော်လိုမိခင်လိုပုံကိုယ်တွေရဲ့ငွေချင်းအကူအညီကောင်းတွေပေးတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီကတောက်ကြသားသမီးတွေကငွေကန်ကောင်းတယ်။အဲ့တော့ထီလေးပါလေးထိုးပေး။နော်ကန်သမဲလေးပါလေးထိုးပေး။ထီကန်လေးပါလေးကောင်းတယ်။အင်မတန်မှအဆင်ပြေတယ်။စိတ်ချမ်းသာ။အဲ့တော့တောက်ကြသားသမီးတွေအတွက်တော်တော်ကောင်းတယ်။နေနေမို့အများကြီးကောင်းတယ်နော်အဲ့တော့ထီးလေးပါလေးထိုးပါ
ยังนั่งก้าวมาอากูนี่ก้าวนี่ยาดัดเดทีนี้ยังยังเนี่ยเซ็นจีตัวดัดเดเนาะมีเกี่ยมาเมอโดมีอดมีจีดีมามาเรียกูนี่เป็นบุเป็นมูยาดัดเดเนาะถ้าจะทำมีเรียดีกว่ามันเนี่ยเล็กยุ่งสายมันก็จะตัดคุชิวะไอ้ที่คุณบาลีสโรจันรู้ตะคุอะคุณยี่เรียแค่นั้นก้าวเนี่ยก็จะรอนั่งอยู่นั่งสาดด้วยวิดีโอเวลาดัดเดอะคุณยี่เรียนั่งคุนั่งอยู่นักคู่นักเจียมบ่เนาะอารมณ์อยู่เวลาได้เลยไอ้นักคู่เวลาได้คุณยี่นักคู่ได้มาตะคู่ว่ายังกองบิดอ่ะตะคู่ว่ายังสู้ได้เลยตะคู่ว่ายังกองบิดอ่ะตะคู่ว่ายังสู้ได้เลยไอ้ดอกนอกจากตาสมีเนี่ยดีใจมาเยี่ยจีด่าบาร์เลยตัวใส่กูเอท่าไหมท่าบิดอ่ะแม่แม่กันกันยุ้ยเชียบิดอ่ะลบบุลุ่ยตัวสมัยเดิมมาตัวเองเลยยังสู้ได้แล้วยาวตัวได้เนาะยังสู้ได้แล้วยาวตัวได้เราตัวเองนักคู่เวลาไอ้นักคู่มาตะคู่ว่ายังกองเราจะเนี่ยตะคู่ว่ามากองเออดีใจมาตั้งใจตัดมีดีอาร์เลยเออเราแกงคุยกันคุยแล้วเนี่ยประเดี๋ยวแกนั่นรอดก้าวเนี่ยตลอดก้าวเนี่ยทำไมแค่แค่จีเลยไอ้แค่แค่บาลีตลอดมาก้าวเนี่ยเราก็ยุ้ยมีเนาะตัวไปมาก้าวเนี่ยเราก็ยุ้ยมีเนาะตัวไปเออก็แม่แม่กันกันยุ้ยเจ้าวะตอนนี้ยุ้ยเจ้าไม่ได้ตัวเองบาลายเราบ้าพยาดีอาเราบ้าเมรอยกับเจ้าเลยวะเนาะเมรอยกับเจ้าเลยบาลายเราบ้าพยาดีอาเราบ้าเต๋อเอเจนยันเราบ้าแม่กันเนี่ยเราดียาบาดีแม่กันเนี่ยคุยยี่ดียาบาดีแม่กันเนี่ยเล่นหัวไปยุ้ยเจ้าไหนมาดีส่งเจ้าไหนมาดีดูเนาะอารมณ์อยู่สนับอยู่ว่าสู้มังกรจ้ามาเนาะเราแกนั่นเราไม่กังวลนะกังวลเนี่ยดีกว่ากังวลเราเงยจีเนี่ยประเดี๋ยวแกนั่นเรากังวลเพื่อนกันเลยเซ็นเจจีเพื่อนกันเลยแกกังวลเนี่ยเพื่อนกันเลยจูบเจจีเอาเงินเนี่ยพิมพ์เองพิมพ์เองเจจีเราส่งเจจีโอ้ช้าไม่ยากได้เจจีเรายาววันเนี่ยประเดี๋ยวสาจูซาเรียนเล่มมาเยอะทุกอย่างเนี่ยจงมาได้เลยเชื่อในวันเนี่ยประเดี๋ยวมีเกมมาเรียกุนีแบบโบเปมุจจเชื่อในวันเนี่ยประเดี๋ยวกิจกรรมมาเลยเซ็นจีเนี่ยจำไว้ในประเดี๋ยวยังสุดยอดอันยังไกลจีจีมามาเยี่ยดีแล้วบาลายเลือกไปบ้าพยาดีอะไรเลือกไปบ้าได้ทันเลยบาลีเลือกไปบ้าเออนารุคุอาจันรุได้ทันเลยบาลีเลือกไปบ้านะนารุคุอาบาลีสโรทีโทบีทีโทบะทีเรวาลีโทบีบ้านะทีเรวาลีโทบีบ้าแกนซามีเรวาลีโทบีบ้าปุบิโลแกนกองสีมาอามีสีมาพิเศษไปแต่ต่อจากนั้นมีเรด้วยจูบีเรแกนกองสีเรียงสีตรงนิโยยองเนสเซียงเนกองมานิโยยองกองเนสเซียงกองเอาทีโร่อะไรกันนะแม่ทีโร่อะไรวัดนับไปตรงซาเลี้ยงตรงเลี้ยซาตรงตรงซาเร่เนี่ยประเดี๋ยวชาวบ้านจะทุบว่าเนี่ยตอนจะจริงก็รู้มั้ยจิโอที่งานนั้นเนี่ยประเดี๋ยวเป็นเนี่ยจะเป็นบ่สมุซาร์ซีดีโร่ซีโอโร่ซีโดดอะไรก็ลูกจะไปจะสุดามาอันยังไงดีพี่ชาวบ้านก็งูโร่ยาเซนดายาสีดีมาพิชปาร์เลยเราจะทำมีเรื่องเยอะจีเร่ลงงานสาวนารีลงมาสุยเองที่งานนี้เนี่ยบูรุนีดีมาลูกบ้าที่งานนี้เนี่ยบูรุนีดีมาลูกบ้าที่งานนี้เนี่ยบูรุนีดีเราจะทำมีเรื่องด้วยแต่เช่นนี้อันนี้นั่นเองอะไรนี่ด้วยที่พัฒนากำลังมาด้วยจอมเอ๋อในกองยี่ห้อยี่ห้อแบบเช่นไปเนาะก็เจ้าเป็นตัวมือเนี่ยนั่นไม่จ่ายเลยพยายามมากับยี่ทุนนี่เลยนั่นไม่กี่ไอ้ยังกองเนี่ยว่ามันไม่เจ้าเดียร์ไม่เชิงรู้หรอกย้อนไม่เชิงกลับเช่นไปแต่เจ้าเป็นได้แบบจะรออมยิ่งจีเมแกงกองยิ่งไม่สิ่งที่ตายจีเมแต่สุดท้ายที่มีเรื่องมาแกงตาดากองเนี่ยแกงตาดาเปล่าดองกองเลยเด็ดดีกาลามะน้องจะเชื่อมาแม่แม่ตาตาพี่มิจ๊อเปียร์เราเด็ดดีแกนาดากองเลยฮ่าไอเชนัวฮ่าฮ่าไอโลจียาเลยจ้าจ้าไม่ตัวเลยฮ่าไอเชนัวไอลุงเนี่ยด้วยกันงาดเกะแกงกองเลยฮ่างาดเกะไอเลี้ยงอยู่เวลาอย่างงาบัวเด็ดเกี่ยวลงมาไม่ได้กว่าไอลุงมิจ๊อแต่เนี่ยจะเชื่อใจมาแม่แม่ยายาแม่แม่ตาตาพี่มิจ๊อเปียร์เราเด็ดดีแกงกองเนี่ยไปสังเวียนไหนเนี่ยไอเชนกาลาดีสนิทอาทิตย์มีอะไรแบบเช่นไปตัวนายมาเจ้าสาวทูระนายมากบีทูเรเต็งกีดานไม่เจอเลยด้วยอะลูยูซาลาเจ็บไปเนาะเราสนิทดานมีเลยด้วยไม่เด้อเนาะตัวเราไม่เด้อไอ้ยังโอ้ไม่เด้อไอ้ยังโอ้กางเลยเราต้องกางเลยอันนี้เลยไม่เจ้าเล็บเจ้าทีวีกางฮะไม่เด้อว่าไอ้ตัวไอ้ลูนี่ด้วยละว่างาตุเกงกางเลยงาไอ้ลูกยุ้ยเกมีละว่าตุเกงกางเลยงาไอ้นั่งเอาทัวร์ไล่ด่างาด้วยตัวเราอยู่กางตัวเลยงาพวกจางเลยตัวเลยไอ้ลูมีโอ้เลยเพราะว่ามาแม่แม่ยายาจะเข้าเตยเปลี่ยนวิดีโอเปลี่ยนสมัยวิวาเราได้ดีแกงกองได้เลยนั่นไม่ผิดป่ะแต่เจ้าถ้ารู้ว่าพยายามมากับวิทูเรนนั่นไม่ผิดเลยด้วยสนิทอาทิตย์มีเรียลูกเดินจีดีมามาเรียลูกเดินเรียลูกเดินเรียสังเวียดเรียแล้วบัวเส้นมีมาได้เรียจึงอาลาผิดเลยด้วยสนิทอาทิตย์มีเรียเรามาวินันเรียไปยาดูดูรารุลาดาดูรารุเนียกองยาลารุอะไรมีเรียผิดได้เรียจึงอาลาผิดป่ะเลยเยจีเร่สาจูสาจันนี่โอ้เอามีมีเน่เล่มมาเยทัวบุสีบะสาดูลงงานเนี่ยเชียร์ลงงานเนี่ยผู้ด้วยบางสาลงงานเนี่ยมาเอามีมูยาดับบะโคเชเดลูเรเน่โคเชเดอีน้องเป็นเน่โคเจชิดูเน่ดูดีกว่าเล็ดด้วยบิดอ่ะบาดายเน่ปัตเต้เด็กแทนเนี่ย
เนาะบาดายเนี่ยปะเตะอลูอตันกิสาฤทธิ์พระเดจองซอกกิสาฤทธิ์โหไล่บาพี่รอส่งยวยลุกไก่နိုင်มั้ยกันจมานำเมียวဖြစ်ပါတယ်ဒါကြောင့်ကျမ်းမာရေးဆိုရင်လည်းစိုးစိုးရွားရွားအញ្ញံခိုင်ကြည်ကြည်မာမာမရှိပါဘူးเนาะအဲတော့စနေသားသမီးတွေတော့အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အစိမ့်အောင်နဲ့အဝါရောင်နဲ့ကောင်းပါလေเนาะတီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပိုင်း၄ဆ၅ဆို၅ဆ၄ဆုံးစတဲ့နံပါတ်တွေကိုရှားပြီးတော့တို့ပါဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ဗန်းတွေစားတော့တွေအသီးနံတွေကတ်လူပူတော်ပြီးတော့ဆုတောင်းပါဗုဒ္ဓဟူးနံတော့လက်ဖက်တုပ်တို့လက်ဖက်ရည်တို့ရွက်လာဗန်းတို့တူလို့ရပါတယ်เนาะအဲ့တော့စနေသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်ဗုဒ္ဓဦးနေနဲ့ကြာသာပတိနေနဲ့ကောင်းပါတယ်နော်ဗုဒ္ဓဦးနေနဲ့ကြာသာပတိနေတွေဒီစနေသားသမီးတွေအတွက်နေကောင်းရမယ်ဖြစ်ပါတယ်ဒါတော့18ရက်8လ2023ကနေပြီးတော့25ရက်8လ2023အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကျယ်ပွင်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်တင်ဆက်ပြီးကြတာကတော့ကျွန်တော်ဦးရဲ့မင်းတိန်က channel ကနေတင်ဆက်ပြီးကြတာပဲဖြစ်ပါတယ်ခင်ဗျာအားလုံးတော့ပုံပုံများစိတ်ချမ်းသာပြီးကိုယ်ကြောင့်မှလည်းပြည့်စုံပါမယ်ဆုမွန်ပါ